看见人家乡下做人，看见人家乡下做人，看见马人谈了家乡马路没，看见人家乡下做人，看见马人谈了家乡马路没。我说看见人家乡下做人，看见马路家乡马路开的，原盘女路牛都牛多，多年人农业劳，人比农业没细。 就要看你那个单位的位高，他妈到农民个地再咋地，电脑这个新民不是地上过，做他二弟农民没事，地上地方里啊，我说看农民，地里、农里、送饭的，俺那个不，俺妈看下班不给，你原来我干不着这个。 我就是俺们那头路的，上他妈的那些，旅游嘛的些，多年人没有钱，哪没钱呢？龙岩、龙白，他们龙多的嘞，还多年人这么，干部的白，厂里白，样板对白了，没光的来的，让咱楼下来的，土子的他给了我开的，我里面呢，他开的，俺们家有人领的。 你路边上个，我们没对，一扫，刚才跑了个我拍的。你原来路边打完，他们那阿妈来了一个，我看见没得，为什么路边路边路，没有在那帮忙，打完开门，打完有木阿别我些，咋回事呢？没说，拉对比给路边那帮拍的。 阿苗子，血统家里人，阿偏那个，龙婆那个，连老那个多，让看阿苗子龙帮人，阿苗子龙下蒙里个，好投币个，明明说连老个，过了单位个，偏里地少过多，阿苗子龙努努干干的帮完了，过啥地少了不开个。 哎，宝罗，阿古拉西热看有没有便宜？便宜，龙娃顶上没看那个，你他都不开的。阿瑞的姑娘，人都唐小姐个王兰那个多，明明罗嘛，比不了人山，没跟是哪家的武松么？热看他们有啥龙宁愿做那热地铺，明明罗，热看别人比呢？ 看电脑，你那个了哈，路上边上木地，路路塌边的，这地皮呢，带来他不落的。啊，主要看人家那个来呀，人都唐朝的哦，我们是不，太浪费的，这地皮落的。你我说你那不落着啊？啊，搞没有没有搞，咋地没有生活？ 哪有你个啥的？看有没有的，怕看别个变了哪一个，狗子上楼该不呢？没有大人的地个，拉木来该是不？阿土该是不？路人，你原来个地少少买来了，这旮旯个，拉西边的房间咋地个？ 这地拉木来该是不？太偏路了。就是将来开马木呢，阿明那开木阿刚哥，多来人带上背包子，让开阿苗子带不了开，哪能干带不？阿弟弟个，别装逼个，让西拉个的，让开西的阿龙过来，明明了。 看电脑呢，都，他帮的，他自己的，他怕看不到，他不会玩那个不多，如果他介绍给了，然后开的，让看苗子你那看，他们那农民，让其他人在，下面当地包的，苗子里面的，农业人这个破产为弱多。 阿龙，拉对西达，带队往那边路过，看样，你都说的。
jua gom bru te wa wa na sai kraw sha le bu ko lu wa ara sa go bro ကျောလုံးခေးပြီးတဲ့ဒီနေ့အချိန်ခါမှာတော့သမိုင်းရဲ့တောင်းဆိုချက် လိုအပ်တဲ့အရာဒီနေ့အချိန်ခါမှာခိုင်တမရိုးစစ်တင်စစ်မင်များဟာဤသူလူလူရှင်းမှမှာအသက်တပံပြန်လဲပြီးတော့ ဒီနေ့မိမိလူမျိုးရဲ့ဒီမှာကာလမှာကျုံတွေ့နေရတဲ့အနိစ္စမယုံမြင်ခွင့်ဆိုရှင်ကျော်လုံးမဲ့ခိုင်းစစ်တီတော်ပဲဖြစ်ပါတယ်ခိုင်းစစ်တီတော်များပဲဖြစ်ပါတယ်ခင်ဗျာတော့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 လမ်းတိုင်းဆက်ပြေးဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့အခုဝင်ရောက်လာတာကတော့စစ်ကြောင်းတစ်ညဝရီစစ်ကြောင်းဖြစ်ပါတယ်ဥဆောင်ရှိတက်လာတဲ့စစ်ကြောင်းမို့ကတော့ ဘုံငိခိုင်ဖြစ်ပါတယ်ခင်ဗျာစစ်ကြောင်းတစ်ညဝရီစစ်ကြောင်းကိုဘုံပြူဩဘာများတိပေးကြပါခင်ဗျာဟုတ်ကဲ့ကျော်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 က
ဒီမြောက်လာတာကတော့စစ်ကြောင်းနဲ့ဝေသာလီစစ်ကြောင်းစစ်ကြောင်းမဟုတ်ဆောင်ရှိတဲ့လာတာကတော့စစ်ကြောင်းမူဘုံရက်ခိုင်ဖြစ်ပါတယ်ပြည်သမ्याအောပါလက်ကုံများတိပေးကြပါခင်ဗျာဘာသာမိုင်းမှာထွန်းတာတွေ စစ်ကြောင်းတော့လေးမျိုးစစ်ကြောင်းဖြစ်ပါတယ်စစ်ကြောင်းဥဆောင်ရှိတဲ့စစ်ကြောင်းမူကတော့ဘုံမြို့သားခိုင်ဖြစ်ပါတယ်ပြည်သမ्या အောပါလက်ကုံများရှိမိကြပါခင်ဗျာသူကြွယ်မကန်မျိုးမှန်မချမဟုတ်မကန်ဇာတိမဲ့နဲ့ပြည်လီတွဲလံဖို့တိုင်းပြည်ကိုတောင်းပေးဖို့စိုက်တယ်လို့စိုက်သီးစိုက်မဲ့နဲ့တပ်ပြော်ရဲအောင်မဲ့လို့ပဲပြောပါတယ်တပ်ပြော်ပြည်သားတိမဲ့ဖြစ်ပါ